အားလုံးပဲမင်္ဂလာပါခင်ဗျာ EG Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာဒီကနေ့မှာတော့ဆရာဝင်းတင်ထွန်းရေးသားထားတဲ့ထောင်ဝတ္ထုတို့များစွာထဲမှတိုက်တန်းသီးဆိုတဲ့ဝတ္ထုတို့လေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာတိုက်တန်းစီအခုမင်းတို့ရောက်လာတာထောင်ထောင်မှတိုက်လို့ခေါ်တဲ့နေရာရောက်လာတာအိမ်မှနေအိမ်စည်းကမ်းကျောင်းမှနေကျောင်းစည်းကမ်းတိုက်မှနေတိုက်စည်းကမ်းထောင်စည်းကမ်းဆိုတာပုံစံတိုက်စည်းကမ်းဆိုတာပုံစံပုံစံကိုဇုံကန်လို့ကတော့အမေကြီးကျွဲမတွေ့ဘူးဖြစ်သွားမယ်မင်းတို့ကမင်းတို့အပြင်မှာဘာကောင်ကြီးပဲဖြစ်ခဲ့ဖြစ်ခဲ့ဘာပုံကူကြီးပဲဖြစ်ခဲ့ဖြစ်ခဲ့မင်းတို့ရဲ့ဂုံတွေတိတ်ခါတွေဘာကြီးတွေညာကြီးတွေဆိုတာကိုထောင်ဘူးကမှချွတ်ထားခဲ့ထောင်မှုတန်းတကောင်ရဲ့ထောင်တွင်ကမဝါရွတ်တန်ကခက်ထန်ထန်ပြန့်လွင်လာတယ်အင်းစိန်နရသိန်းကဘာရဲ့ຫນွေကပူပြင်းလောင်မြတ်ရတဲ့အထဲနားတဲ့တန်ရီပူနဲ့လောင်းချလိုက်တယ်လို့ပါပဲကျွန်တော်ငြိမ်ပြီးနားထောင်နေမိတယ်ကျွန်တော်ကိုပိတ်လောင်ထားရငါးတိုက်နံဘက်တစ်အခန်းထဲကနေအပြင်ဘက်စီအတက်နိုင်ဆုံးနားဆွင့်ပြီးဆက်နားထောင်နေမိတယ်ကဲမျိုးသိထုံးစံအတိုင်းပုံစံပြပေးလိုက်ပါဦးစကားစံအဆုံးမှာတော့ပုံစံပြမယ်တေချာကြည့်တေချာနားထောင်ပြလဲအဲ့အဲ့တန်ပြဆူဆူမျိုးသိရဲ့အတန်ကအမိန့်ချမှတ်ခါနီးတရားသူကြီးရဲ့လေမျိုးနဲ့ခက်ဆောင်ဆောင်ထွက်ပေါ်လာတယ်ဟောရာကထိုင်ပုံစံတင်မလေးခွေထိုင်လာတာလက်နှစ်ဖက်ကဒူးပေါ်တင်ထားလက်မကိုလက်ထဲမှာထည့်ဆုပ်ထားခါကိုမတ်မတ်ထားမျက်စိကတောင်ကြီးမြောက်ကြီးမလုံးနဲ့တန်းစီဆိုတဲ့အတန်ကျရင်ဒီလိုထိုင်နေရမယ်ဟောရာကရက်ပုံစံလက်နှစ်ဖက်ကိုရှေ့မှာဟောရီလိုအုပ်ပြီးချထားရမယ်ထောင်မှုထောင်ပိုင်တွေနဲ့တွေ့ရင်စကားပြောရင်တင်ပြရရှိရင်ဒီလိုပုံစံရက်ပြီးစကားပြောရမယ်ဆရာတွေဆိုတာကဒီကအမှုရမ်းတွေအားလုံးကိုပြောတာမျိုးသိန်းရဲ့တံပြာဆူဆူပြလဲ့ရဲ့အတန်ဟာအောင်ဝဲရစစ်သူကြီးလေမျိုးဖန်တရာတီအောင်အကျဉ်းချင်းအခါခါရွတ်ဖတ်ပူဇော်ပါတာခဲ့ပြီးသားဖြစ်တဲ့အတွက်တရင်တို့အိတ်ချင်မူတူထရွတ်တာတော့အထင်ကောမရှိတော့တဲ့ဖျားကိုသူဆရာလေမျိုးထွက်လိုက်နေနေကြီးမြင့်ကြီးပေါ်လာနေတယ်အကြောင်းထက်အောင်ကြားဝူးနေရပြီးသားဖြစ်တဲ့ကျွန်တော်တို့အဖို့မှာတော့တပြားခွဲမှုတကြီးကိုအသွားတုံးတုံးနဲ့ဖွင့်ပြနေသလိုပါပဲဒါပေမဲ့ဒီထူးခြားနာတပြားကွဲတန်ကြီးကိုကြားရတိုင်းကြားရတိုင်းရင်ထဲမှာကျင်ကနေကျင်ကနေဖြစ်သွားရတာတော့အမှန်နာကျင်ခံခတ်ဖြစ်ရတာလည်းအမှန်မျက်စီနဲ့ပြင်းပြင်းမြင်နေမိတဲ့တာကမွေးထားကြွေးထားတဲ့တခင်အကြိုက်မဲမဲမြင်ရာပြေးလွားထူးဟောင်းလှုပ်ရှားပြနေရတဲ့အင်မတန်ဖြစ်ဖြစ်လက်လက်ရှိလာတဲ့ခွေးနဲ့ကုံကြားခွေးမီးတို့ကြီးတော်ကိုင်းပုံစံစမယ်မျိုးသိန်းရဲ့အတန်ကျွန်တော်နဲ့တခမ်းနဲ့တူနေရတဲ့အောင်မြင်တန်းကကျွန်တော်လိုအပြင်ဘက်ကအတန်တွေစီအားဆိုင်နားဆွင့်နားထောင်နေရကကျွန်တော်မျက်နှာစီလှမ်းကြည့်တယ်ကျွန်တော်ကဟူးကနေတပြင်းတစ်ချက်မှုတ်ထုတ်လိုက်မိတယ်ကျွန်တော်အာယုံတိတွေကလှမ်းမြင်နေတယ်ကိုယ်တိုင်ခံခဲ့ရဘူးပိသားဖြစ်တဲ့အပြင်နေခြင်းလိုလိုကြားသိနေရတဲ့အမတ်တညာအဆုစုတွေရဲ့ပေါ်ပြမှုကြောင့်ကျွန်တော်တို့ဆံမြန်းနေရငါးတိုက်တစ်ခမ်းနိုင်ရန်ကြီးနဲ့ကဲ့ရဲ့အိုဒရိုင်းတခြားတစ်ဖက်မှာဟိုဘက်မှာဖြစ်ပေါ်နေမဲ့မြင်ကွင်းတွေကိုလှမ်းမြင်နေတယ်ဒီအော်ဒရိုင်းတို့ရဲ့တစ်ဖက်မှာဘာဒံပင်လက်တပင်ရှိလိမ့်မယ်အဲ့ဒီဘာဒံပင်ရဲ့ဘေးမှာတိုက်ယုံငန်းဆိုတဲ့မိခင်းလက်လိုလိုကင်ပေတိုင်းယာယီချုပ်စကန်းတဲလိုလိုစကန်းယုံလေးရှိပါတယ်အဲ့ဒီတိုက်ယုံငန်းမြေကွက်လက်မှာမြမကင်ပေတိုင်းလက်တများရဲ့ဖန်ဆီးခြင်းခံရရတဲ့အသည့်ဆက်ဆက်အကျဉ်းသားများဟာနေဘူးထဲမှာစောင့်ကြောက်ထိုင်နေရပါလိမ့်မယ်ဒါမှမဟုတ်ဘူမိကဗလာနေကြောက်မှာပေါ်မှာပပင်းနေနေဖင်ချပြီးတင်မလင်ခွေထိုင်နေရပါလိမ့်မယ်အတန်နေပြလဲအဲမဟုတ်အသားရောင်မှာမဲကျုပ်ကျုပ်ပြန်နှန်းနှန်းဖြစ်နေတဲ့မျိုးသိန်းကကွန်ပျူတာတစ်ဖွဲ့ကိုလေးကျင့်တင်နှန်းပေးနေရတဲ့တင်နှန်းနှီးပြမှုဂိုင်မျိုးတော်ဝအာနာပါကွန်သားဂိုင်မျိုးတော်ဝနဲ့မျက်နှာကိုတင်းတင်းထားပြီးရှီတိုးနောက်ငင်လန်းတလားနေပါလိမ့်မယ်ကင်ပီတိုင်းတက်ယုံခန်းနဲ့တွင်ကဇပွဲရှိမှာစစ်တပ်ကဓာတ်ရိုက်ခန့်ထားတဲ့စာကျင်သိမ့်မြန်ဆိုသူတို့ကိုယ်တိုင်ဒါမှမဟုတ်တဝင်ကြထောင်တက်ချက်ကြီးသုံးရီကိုတိုင်းအမိန်သာထိုင်ရှူစားနေပြီးကြံတရစ်နှစ်ရစ်နဲ့အရင်မရှိဝါရများကဝိုင်းဝန်းကြည့်ရှုနေကြပါလိမ့်မယ်စမယ်မျိုးသိန်းရဲ့ပြာလဲ့အဲ့အဲ့အတန်ရဲ့နောက်ပိုင်းမှာမကြမီလာတော့မီအတန်ကလူပြောတန်နရသိန်းပြောတန်ဆိုတာကိုလည်းကျွန်တော်တို့ကြိုတင်သိရှိနေပါတယ်ပုံစံထိုင်မယ်ထမယ်ဘုံကွမ်းဖြောင်းဘုတ်မျိုးသိန်းရဲ့
Bongzan Dainan, Kozan in Edu, the Sate Tobolare, Bongwan Pyong Bo, On Rigado, Leswamja, Tudan, Nadan, Jai Danwine, Kanyadu Ribaga, Tobolare Danwi. Dikaiga Walukoni Arale. Tilaga, Anula Diso Tadruji. Tijoyajigo, Lauliganu, Gomni, Mamata. Go the degree, Mamma. Ka on. Yodaye, Piasu, Houdan, Houdan. Jimmy Bisha, Yanet, two tong yaya than we, since some of yet Nancy C. Twalade. This is a Jindam Yakamia, Nibon Morin, Pong Lili, Tree Shreni, Lele Lulu, Kani Jayavalime. Jawa Gongo, Dilwa Tuna, Ohibiani Yare, Yodaye, Govamale, Tree, Suni Valime. Tight dancing Yodaye, Dilu Taipons and Jazan we, Nizan Yese, Jalayavi, so you know, Tight Hema, Mudred the Nanga Yijin Nadiri, Subjong Yashi Lanibi, Bima, the Pilo, Pansi Rim, Yanibi, so red, Tingi Dava. Now tap the Rimia, Swekan Yami day. Go net the Sate, a mood red Rimiala. Lo Shamu the Rimia, tap ball la la. La, la, so red, Mason Nay, three door Timmy, Mansa Jimurin, Edu, Genema, Lime Bombing, Kakaya, Jigwegaya, Soning Gaya Rajibabe. Bonsam Yadan, Yaina Danui, Yain Gabi. 7日後加進馬တော့ 나우테ဘယ်နှစ်ယောက်လောက်များဖြစ်မလဲကဗျာဆရာကြီးအောင်တမ်းမြင့်ကကျွန်တော်မျက်နှာကိုကြည့်ရင်တပြင်းတစ်ဖောက်ဖောက်နဲ့ပြောပါတယ်ရုတ်သိမ်းဒီဘက်ရောက်လာတဲ့အခါချော့မေးကြည့်ပေါ့မောင်ရင်နဲ့ရင်းနှီးသားပဲဟာကျွန်တော်ကပြောတော့အောင်တမ်းမြင့်ကခေါင်းငိန်ပြတယ်အရင်ကဒီအခန်းတစ်ထဲကကျွန်တော်ရောက်မလာခင်အောင်တမ်းမြင့်ပဲနေရတော့ညဘက်တိုက်တန်းပစ်ချိန်မှာရုတ်သိမ်းကိုလည်းဒီအခန်းတစ်မှာပ
မျိုးသိန်းကကျွန်တော်ကိုတော့မျက်နှာနှာသလိုဖြစ်နေလို့ရေချိုးကံဖလားချတွေမှာဘာပြဿနာမှမရှာဘူး။ဒါပေမဲ့ဒီကောင်ကဘာသတင်းမှသိမပြောပြဘူး။သူ့ဘစာဂျင်သိမ့်မြိုင်တို့မျက်နှာညှို့မှတိတ်ကြောက်တာ။အောင်တန်းမင်းကကျွန်တော်ကိုရှင်းပြတော့ကျွန်တော်ပြုံးလိုက်မိတယ်။မျိုးသိန်းဟာတိုက်တန်းစီ။တန်းစီဆိုတဲ့ယာရုဟာနာရသိန်းထဲမှာတော့နည်းနည်းနော်နော်ယာရုမဟုတ်။အကျဉ်းသားဖြစ်နေနိုင်တဲ့ယာရုတွေထဲမှာအမြင့်ဆုံး။အပြင်ကနေထောင်မှုထောင်ပိုင်းတွေကိုငွေထိုးလိုင်းဝင်မှရနိုင်တဲ့ယာရုနေရာကိုရိုင်းကလည်းရိုက်ရဲနှစ်ရဲထုရဲထောင်းရဲတဲ့လက်စာလက်နာရှိအောင်မှအများအားဖြင့်နှစ်ကြီးသမားလူသက်သမားနဲ့ဓမြကြီးတွေဒီလိုယာရုမျိုးရလိမ့်ရှိရဲ့အထူးသဖြင့်တိုက်တန်းစည်းလိုနေရာမျိုးကြအထက်ပါအရေးချင်းတွေပြင်ထောက်လန်းရေးကြိုက်စာရင်သိမ့်မြိုင်တို့လိုကောင်တွေအကြိုက်ပါပြည်စုံလုံလောက်ဖို့လည်းလိုသေးတယ်တိုက်ဆိုတာထောက်လန်းရေးကဖန်ဆီးထားတဲ့အကျဉ်းသားတွေအများအားဖြင့်နိုင်ငံရေးအကျဉ်းသားတွေထားတဲ့နေရာလေမျိုးသိန်းဟာတတ်မှတ်အရေးချင်းတွေပြည့်စုံသူအရင်ကစစ်သားဆိုတဲ့ဟာကလည်းထောက်လန်းရေးကြိုက်လူလုံးလူပန်ကကျွဲပေါက်တကောင်လို့ထူရေးနှစ်ရေးလက်မနည်းတတာသူ့မှုကနေတက်တည်ခံပြီးသားသူ့အထက်ရာရှိဗိုလ်မှုတဦးပါဝင်လူနှစ်ယောက်ကိုတက်လာခဲ့တဲ့လူတက်မှုနဲ့တသက်တကျွန်းပြစ်ဒဏ်ချမှတ်ခြင်းခံထားရသူစစ်ကုံရုံးကနေပြစ်ဒဏ်ချမှတ်ခံခဲ့ရပြီးအရက်ဘက်တောင်လွှဲပြောင်းပေးရလိုက်လို့အင်းစိန်ထောင်ထဲရောက်လာရသူဗိုလ်နေဝင်းဟာသူ့စစ်တပ်ထဲကသူခွာရတိုင်းလာနိုင်ပဲရှိသူမှန်သမျှဘလောက်ပဲဖြုတ်ထုတ်ပဲ policy ကျင့်သုံးပြီးရဲရဲဆက်ဆက်အရေးယူခဲ့အပြင်ကတန်မှန်လူတွေနဲ့ရှင်ကြည့်ရင်တက်ကလာသူဟာသူများထက်ခေါင်းတလုံးပုံနေနိုင်စေရေးအတွက်အယိုးရင်းလေးတွေပြန်ချကျွေးတဲ့စံနမူရှိခဲ့တယ်လို့စစ်တပ်ကစစ်သားအဖြစ်လူသက်ကျွလွန်လာခဲ့တဲ့မျိုးသိန်းဟာလည်းအင်းစိန်ထောင်ထဲမှာတိုက်တန်းစီအဖြစ်ထောက်လန့်ရေးကြိုက်နေရာရလာတော့ဘာမှတော့မဆန်ထောင်ထဲမှာစစ်ကြောရေးတော်တော်နဲ့မပြတ်နိုင်ပဲထောက်လန်းရေးကမကြာခဏတိုက်ထဲကဆွတ်ဆွတ်ထုတ်ပြီးညှင်းပန်းနှိပ်စက်အညှိုးတေးခံရသူတွေထဲကျွန်တော်ဟာတယောက်ပါဝင်ပါအဲ့ဒီတော့တိုက်တန်းစီမျိုးသိန်းဟာကျွန်တော်ကိုလည်းတော်တော်မျက်မှန်းတမ်းမိနေခဲ့ပြီတိုက်တကာဝင်ထွက်ခွင့်ရှိနေတဲ့တိုက်တန်းစီမျိုးသိန်းဟာကျွန်တော်တို့ကိုထားရငါးတိုက်ထဲကိုမကြာခဏရောက်လာတတ်တယ်ရံဖန်ရံခါကျွန်တော်နဲ့အောင်တန်းမြင့်တို့စံမြန်းရရာငါးတိုက်ခန်းတစ်ရှစ်တန်တိုင်းနာအထိဝင်လာတတ်တယ်
ကိုမျိုးသိန်းစစ်လက်မီလေးပါလေလုတ်ပါအောင်များအလို့အောင်သမ်းမင်းကတောင်းရင်အပြင်မှာရာသီဥတုတာယာနေရင်မျိုးသိန်းကပေါ့ပေါ့ပါပါလာပြီးတဲ့တခါတည်းဟိုပြောဒီပြောရေမောပြုံးရှင်ပြီးတော့စကားလက်ဆောင်ကြားပြနေပြီဆိုရင်တော့အပြင်မှာရာသီဥတုတော်တော်ကောင်းနေတယ်သဘောမှတ်ယူနိုင်နေတယ်တာယုံကနေမှာစာရှင်သိမ့်မြိုင်မရှိပဲနိုင်ရှင်ချအပြင်ဒေါ်ရသိမ့်စုလာတဲ့ဝါရအကျုပ်ကြီးတယောက်လောက်ပဲတာဝန်ကျ
chini kau ni ramu le, si kau si nai ne. Kumjo ding, sila mili suragu. Sekarang mbiang we, nak kau siung bi, tu ayen o, mbiang ma, jadi udu tu mbiang daya. Tiba ma, dekhan ne dekhan, sekarang lansa tu biasa sura, tiri thalu ya vali me. Di ngadai, dekhan ha, dai sekhan yong de ne, ni zon ya. Jadi udu daya ni lelu, mai juga me, tengah ni game, kumjo ding. Jangan lupa kan si jauh lah le. Sejak pusing, si cewek pun yang biwa ya thale mudah ha. Si mau cobi sebengu si suci lengah yang muka tu gubaga sejak jamnya kali cukup itu nanti lo. Mana ni dek dah yang jang sejak siapa pusing thale sejak ini yang ha bolu orang payu ni dek yang si le. Besok jago tu tu bawang buat thale tu cerita orang semua cewek baru kau ye cerita orang lo mungkin ni jangan yang ini. Kemana kebiasaan lah? Saya mesin pemusin, nyuting ka upiapia, jenomnya nak gol lanjut yang melar eh. Kalau yang soin, angdamnya nebe, udih biasa lelai nyuting ka, jenomku udih biasa lelai apa dia pun, walau risi mah, jenama mana, mama mama lidah ni dah, melayan biasa lelai duga, kemana ka sulai nazar hawa ku, tungsoi biasa lelai jauh, kenaro jenom, an awal dulu biasa melar eh. Biro, jauh lagi deh. How de, papi lo le? Oh, paman mau bawa, cina agak tinggi nu ba. Cina le, kami alu we mau makan lu dia bawa apa? Cina tu dia mi, dia ni mi de. Kami aku sejauh ini nak topi, maja tini cari siru a. Cina le menti jani cari apa dia? Cina orang mau puno, kami aku tiri sejauh ini ma, cina orang ni masih mu. Kami aku cawat de, sozong teh cari yo. Kemalu, kau malah biar ni jahat ni yo, jono jaja ni barai. Kemalu jono le kau malah kebu tu ba, mahu ye nenek lima makan jemu, mahu makan sejigi ke tu ba, dah jang jadi kalung kau, suap je kira wo. Air runga belum pi kira le, kemalu ga. Angdam ni ga, yudeng ku suap jo ang, lanjang bilai de. Si lenga jangan aja bi, lana cibi, si lema ni ke ya, tak ke ya ye, tawen pi ke aja bi. Jono ga, ngah pihah cici ada ni deh. Ani yang si lor eh, kau kau ni jauh lah jauh ni. Nanti aja jauh so, yau boleh jauh me. Jono lu tu yang muka bumbu. Tole mah biar weh lor deh ya. Siapa deh? Tiada, seta, tole dua liyo. Ami yang ni pujian dua liyo ne. Sejak tawja saja, biar jangan mo. Tercium saja, kaja, kongja, tawja saja ne. Tengah lu, hibum kau jii ya. Ngah pihah ada ni deh jono ga. Tuh kau cici, sejui dulu. Sanae tanae mule ni dada, terus sunya kakau ni jaga aku, luka macam ni nae aw, nama kena aw, pilih deh. Jono ga, tapi suja wane lu biro, terkong ga, jono ku ha deh. Pungu ga le, heh om yudin, main pihah ni ane we, jenai luri ku, main lu nizi jenu bayam le, kuah lu hau deh. Jono thong ne dodari, pupu pakuai thula deh. Terus ga sabi saja tauja, kaja kongja ne, jono ku yang sanae dulu we. Naga le belu mama kena aw pilih lo. Yudinga sekarang upaya lain, jono rumah nak ulang jere. Telau tang siye luri, telau tang tamana nama lede kau ni sobi, lewi maini aga tabi, naga kudina ku sobi, eri movie kani de, tuye muka ni, cemo kaku ni jare luri alungu, ciri balung ku ang, sway cha bilai de. Pemula, buat jambi, neo tongyo le tongyo, jenis luri le, wayong tong apa bi, buat biar taro rabe. Jono le, wan cokan le abi, tiri le taro. Pemula di, siapa ni orang di? Tiap tengah ya, nasung sekong yo ma, si ramjan suraya, ngah piha aji je dani le suraya ku tawi, seni lawe, tadat nyanya cham lu le piha, tawi me. Yudinga tu ye piha le susah ya dengu, sedaji si bal bal piha ni aga, terhui ku nyucahin, kena nahlai piha ne. Si ni je cakani ma, tiap hari pemula ku aga, lu thang udle suro. Amalik kuku ye, seni nunet ada rau,
ជីတိစားရှမ်းမတိခဲ့ရပဲကို့အောက်ကလူကပြတ်တက်တာကြမှာအဖြစ်ဆိုးရပါလေတယ်လို့အော်ငုံတော့ဒိုင်းကနေတက်တက်ကြွဖြစ်သွားတာပါပဲဗျာကျွန်တော်ကအဲ့ဒီလိုကောင်းကန်ရောက်ခါနီးပြိသက်ကြီးမှင်တက်နေမိတာကိုကြည့်လိုက်တဲ့ပြားစက်မင်းသားရဲ့တယောက်ရဲ့အဟံမျိုးနဲ့ကျွန်တော်တို့ကိုလှမ်းကြည့်ပြန်တယ်ကျွန်တော်တို့ငြိမ်းနားထောင်နေတာကိုအားရသွားပြီးကျွန်တော်ကအဲ့ဒီလိုကောင်းမျိုးဗျကျွန်တော်စိတ်တွေကဘယ်တော့မှငုံမခံတဘူးဒါကြောင့်ကျွန်တော်လဲခမရလို့မဟုတ်မခံအမတ်ရကိုကြိုက်တဲ့သူပါလို့ပြောတာလူသိန်းကတကယ်အောင်ဝဲခံစစ်သူကြီးတယောက်ရဲ့ဟန်ဂုံရောင်ပြောင်ခဲ့သူကြီးတယောက်ရဲ့မှန်မျိုးနဲ့အဆုံးတက်လိုက်တယ်သူ့ရဲ့တံပြာဆူးဆူးဟာပိုပြီးတန်စင်မြင့်နေတယ်ကျွန်တော်ကသူ့မျက်နှာကိုကြည့်ပြီးတက်တန်ပြီးပြုံးလိုက်မိတယ်ဘယ်နဲ့တော့မြခမရကကြပြားစရာစာရေးစရာဆိုတော့ဒီမဲ့ကိုမျိုးသိန်းခမရနဲ့ကျွန်တော်မတူဘူးလေဗျာသူကကျွန်တော်ကိုနားမလဲသလိုလှမ်းကြည့်တယ်ကျွန်တော်ကဂယူးမဆိုင်ပမာမထားလှုပ်တာခံနိုင်လုံးလို့လူတော်တက်လာခဲ့တဲ့ကောင်ဖိနှိပ်တာကိုစန့်ကျင်ပြလာတဲ့ကောင်ခင်ဗျားတို့လိုပဲဖိနှိပ်မှုတွေကိုလက်တွေ့နဲ့ပြန်တုံ့ပြန်ပြလာခဲ့တဲ့ကောင်နားမလဲသလိုမျိုးလှမ်းကြည့်နေရကစောရကစကားကိုဆူလာတယ်ဒီမဲ့ကိုမျိုးသိခင်ဗျားကအမှန်တရားကိုကြိုက်တာလည်းမဟုတ်ဘူးမဟုတ်မခံဆိုတာလည်းမဟုတ်ဘူးတကယ်ကသူများကခမားပေါ်လှုပ်တာကိုသာမခံနိုင်တဲ့သူခမားပေါ်မဟုတ်တာလှုပ်တာကိုသာမခံနိုင်တဲ့လူကိုခံရတာကိုပြန်တုံ့ပြန်ဝင့်ုံနဲ့အမှန်တရားဘက်ကလူလို့အလိုလျောက်အထိပ္ပယ်မထွက်ဘူးမျိုးသိန်းကကျွန်တော်ကိုနားမလည်နိုင်လို့ထက်ကြည့်နေတယ်ဖိနှိပ်မှုကိုတကယ်မုန်းတဲ့လူဟာဖိနှိပ်တာကိုတကယ်မကြိုက်တဲ့လူဟာသူကိုယ်တိုင်လည်းဘယ်တော့မှမဖိနှိပ်ဘူးဖိနှိပ်တဲ့နေရာမှာလဲဘယ်တော့မှမနေဘူး။ဘာအကြောင်းအကြောင်းမှမနေဘူး။မြူသိန်းကတန်တိုင်ကိုလက်တစ်ဖက်နဲ့ကင်ပြီးစကားပြောစံကိုနားထောင်နေရကနေမျက်နှာကိုတဖြည်းဖြည်းလွှတ်လိုက်တယ်။ပြီးတော့သူ့ခြေထောက်စီသူကြည့်ရင်ငြိမ်သက်နေတယ်။ကိုမြူသိန်းဘာကိစ္စရှိလဲမသိဘူး။ဆရာကြီးခမားကိုမေးနေတယ်။ထမင်းတို့ထွန်းဆိုင်ဝင်လာပြီးအကြောင်းကြားလိုက်ချိန်မှာတော့မြူသိန်းဟာခြာကနေလှည့်ထွက်သွားတယ်။ကျွန်တော်ပြောတာကိုသူနားလည်သလားနားမလည်ဘူးလားဆိုတာကျွန်တော်မသိသူဘယ်လိုသဘောပေါက်ခံယူသွားမလဲဆိုတာကိုလည်းကျွန်တော်မသိဘူး15မိနစ်လောက်အကြာမှာတော့ပုံစံထိုင်ရဆိုတဲ့မျိုးသိန်းရဲ့တံပြာဆူဆူကိုလေးတိုက်ပဲစီကနေထွက်ပေါ်လာတာတက်တက်ကြားလိုက်ရပါတော့တယ်နည်းနည်းဝေးလို့လှမ်းလို့ပဲလားဘာလားတော့မပြောရပါသူအတန်းဟာခါတိုင်းခါတော့မဆူရှလို့တော့စိတ်ကထင်နေမိပါတယ်ဟုတ်မဟုတ်တော့အခိုင်အမာမပြောနိုင်တိုက်သေးစီနွေလီယူတစ်ချက်ပြေးဝင်လာတယ်။အပူချိန်အပူငွေ့တွေနဲ့တလက်လက်